ပရိသတ်များအားလုံးပဲမင်္ဂလာပါရှင်နနက်စာစီစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရရှင်ဒီနေ့နနက်စာစီစဉ်ကနေပြီးတော့ရွှေရရွှေရဲ့ဗီဒီယိုဖွင့်တိုင်းနဲ့အတူဘေကူမြန်ဆန်နဲ့ဖတ်ထုတ်ဦးကတ်ကျော်လေးကိုဒါမနက်စာအနေနဲ့လှူစားမှာဖြစ်ပါတယ်ဒါကြောင့်မလို့ပရိသတ်တွေအနေနဲ့ကလည်းဘယ်လိုမျိုးလုပ်တယ်ဘယ်လိုမျိုးရွှေရုပ်ပြပြပပစားတော့ကြရဲဆိုတာကိုလိုက်ပါကြည့်ရှုပေးဖို့အတွက်ဖိတ်ခေါ်လိုက်ပါရရှင်အရင်ဆုံးဖတ်ထုတ်လုပ်ဖို့အတွက်ပအဝင်ပစ္စည်းတွေကိုပြင်ဆင်ပါမယ်ဖတ်ထုတ်လို့ဖို့အတွက်ဖတ်ထုတ်ရွက်ရည်ပြီးတော့အထည်အထည်မဲ့အသားအတွက်ဝတ်သားဖြစ်ဖြစ်ကြက်သားဖြစ်ဖြစ်မိမိကြိုက်နေတဲ့အရာကိုသုံးနိုင်ပါတယ်အသားထဲမှာဆိုလို့ရှိရင်တော့ကြက်သွင်မဲ့ရည်ကြက်သွင်ပြူရည်ငေရုပ်ကောင်းရည်တကြားနှင်းငယ်ရည်စားရည်အချိုမုတ်ရည်ကော်မုတ်ရည်ရေရည်ရောပြီးတော့နေရပါမယ်ပြီးရင်တော့ဖတ်ထုတ်နဲ့တိုးစားမဲ့အချင်းကိုပြုလုပ်ပါမယ်အချင်းမှာဆိုလို့ရှိရင်တော့ပထမအဦးဆုံးနုံနုံလီထားတဲ့ဂျင်နုံနုံလီထားတဲ့ကြက်သွင်ပြူငွေယူသီးစိမ့်တို့ကိုထည့်ပါမယ်ပြီးရင်တော့ပဲငံမြရေပြီးရင်ရေနှဲငယ်လည်းရောထည့်ထားပါမယ်ပြီးရင်တော့အချိုမုတ်ထည့်ပြီးတော့တံမြန်လေးညစ်ပါမယ်အရသာပေါ့ငံကိုတော့မိမိကြိုက်နေတဲ့အရာလိုပြင်ဆင်ပြီးတော့စားသုံးနိုင်ပါတယ်ခုဆိုလို့ရှိရင်တော့စတင်ပြီးတော့ဖတ်ထုတ်ဥကလေးကိုစလုပ်ပါမယ်ပထမဦးစားဒီမှာသုံးရမှာကတော့အရေးကြီးတာကမကက်တဲ့အိုကိုသုံးရမှာဖြစ်ပါတယ်ဖတ်ထုတ်လေးတွေကိုစီထည့်လိုက်ပြီးတော့အရင်ဆုံးမီးဖွင့်ထားမယ်စီလေးအနေငယ်ထည့်ပါမယ်ကော်မုတ်ကိုအနေငယ်ထည့်ပြီးတော့ရေများများထည့်ထားတဲ့ရေကိုဖြောပြီးတော့ထည့်ပါမယ်ထည့်ပြီးတဲ့အခါမှာတော့အဖုံးအုပ်ထားပါမယ်ကော်မုတ်ရေတွေခန်းလာပြီးတော့အနာသားလေးကြွတ်လာပြီးဆိုလို့ရှိရင်တော့မိပိတ်လို့ရပါပြီအခုရွှေကြီးကအခုတရားစာပြုတ်လုထားဖြစ်ပြီးတော့ရုံးကညီကိုမောင်နှမရင်းနဲ့အတူတူစားတာဖြစ်ပါတယ်အခုဖတ်ထုတ်တွေလည်းအကုန်လုံးကြက်ပြီးဆိုတော့အားလုံးပဲဖတ်ထုတ်တွေကိုပျော်ပျော်ပါပါနဲ့စားသုံးခဲ့တဲ့မနက်စာလေးဖြစ်ပါတယ်ပရိသတ်တွေကိုဒီနေ့တင်ဆက်ပေးခဲ့ရဆိုလို့ရှိရင်တော့လွယ်လွယ်ကူကူနဲ့မြင်မြန်ဆန်ဆန်ပဲပြုတ်လုလို့ရတယ်ဖတ်ထုတ်ဥက္ကလေးကိုမနက်စာအနေနဲ့စားသုံးခဲ့တာဖြစ်ပါတယ်နောက်နေ့နဲ့စာစီစဉ်နေမှာလေဘလို့အကြောင်းအရာတွေကိုတင်ဆက်ပေးဦးမယ်ဆိုတာစောင့်မျှကြည့်ရှုဖို့ဖိတ်ခေါ်ရင်းနဲ့ဒီကနေပဲနှုတ်ဆက်လိုက်ပါရရှင်